နော်မန်ပါအကောက်ကမန်ပါအကောက်တိတန့်ရှိပါတယ်နော်ဘိုင်ဘာမှာလည်းမန်ပါအကောက်တိတန့်ရှိတယ်လို့ Facebook မှာလည်းမန်ပါအကောက်တိတန့်ရှိတယ်ပေါ့နော်သူကတော့ like ကတော့မလွှင့်ဘူးပေါ့ဒီ like တွေခုလွှင့်နေတဲ့ like တွေဟာကြာသွားကျွန်တော်ကဆက်တော့ပြတ်သွားမှာဆိုလို့သူတို့နော်အကောက်တိတန့်နဲ့ထားပြီးသားပေါ့ဒီ line လေးကနော်တော်တော်စိတ်ဝင်စားဖို့ကောင်းတယ်ဒီမှာတုံညာခါတဲ့တုံညာခါတဲ့တုံညာခါတဲ့တုံညာခါလို့ပြောင်းထည့်ပြီးမှလားနော်ပြောင်းထည့်ပြီးမှလား तू ကနော်တခြားကြည့်ပါနော်ဒီတနေ့ကျွန်တော်ပြလိုက်တဲ့ကနန်းဆိုင်ကျတော့ရှုံမစုံလို့ပေါ့နော်ဒီသုံးလုံးကိုတဲ့နော်ခါလုံးသုံးလုံး30တဲ့ခါလုံးသုံးလုံး17တဲ့ခါလုံးသုံးလုံး12ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီနှလုံးပေါင်း4ရှိနေတဲ့အကြောင်းမလို့နော်ကျွန်တော်တို့က10ခါလို့ဖြစ်သွားတယ်သူကလိန်ထားတယ်နော်ဒီ site မှာစိတ်ဝင်စားဖို့လည်းကောင်းတယ်ကြာဒီ site ကအကိုဒီလဲနော်ဘုသူတရပါတယ်ကျွန်တော်ရဲ့ကနန်း site တွေကြည့်ရတာနော်ဒီချက်ကြည့်ပါနော်တုံညာခါနော်တုံညာခါလို့ပြောင်းထည့်ပြီးမှလားတစ်ချက်ပေါ့နော်ဒီမှာကခါတော်သုံးလုံးပေါင်း9နော်ခါတော်သုံးလုံးပေါင်း10ခါတော်သုံးလုံးပေါင်း17ခါတော်သုံးလုံးပေါင်း12လို့သူကထည့်ထားတယ်12ဆိုလို့ရှိရင်သူကဒီမှာဒီနှလုံးပေါင်း4ရှိနေကြမလို့10ခါလို့ထည့်မှာပေါ့နော်ကျွန်တော်အဲ့လိုတွေမထည့်ကြဘူးနော်ဒီချက်ကြီးနော်ပထမတစ်ချက်ကိုကျွန်တော်ရှင်းပြမယ်ဒီတုံညာခါဆိုပြောင်းကြလွန်အားကြီးရယ်နော်သူ့မှာဖြည့်ရှင်းချက်ကလည်းမရှိဘူးကျွန်တော်လိုက်ပြီးပြီဒီ line ကိုနော်ဒါအတူချုံပြောတာနော်ဒီ line ကိုကျွန်တော်တို့လာမယ်ဆိုလို့ရှိရင်နော်ရနေရင်သူတည်ထားတဲ့နော်ကျွန်တော်တို့မူရင်းကိုရင်သွားရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီရပေါ့ဒီနှလုံး3ခွ1နော်ခွ1မှာဒီခွနှစ်ခုပေါင်း4အဲ့4ရထိတ်နော်သူ့အောင်မှာ4ရက်နှစ်ခက်ဒီ3လုံးပေါင်း2လို့သူထည့်ထားဒီမှာလည်းအဲ့လိုပဲကျွန်တော်တို့ခွနော်ဒီခွနှစ်ခုပေါင်း4အဲ့4ရထိတ်ဒီ4ရက်နှစ်ခက်ဒီ3လုံးပေါင်း2လို့သူထည့်ထားနော်ဒါသူတည်ထားတဲ့မူရင်းသူ့အောင်မှာလောက်ထားတာတွေအများရှိတယ်ကျွန်တော်လူရင်းပဲပြမှာပေါ့နော်ဘာလို့လဲဆိုတော့ဒီမှာလည်းအဲ့လိုပဲကျွန်တော်တို့ခွ9နဲ့ခွ9နဲ့ခွနှစ်ခုပေါင်း4အဲ့4ရထိတ်ပြနော်အဲ့4ရထိတ်ပြင်ကိုကျွန်တော်တို့4ရနဲ့ကဒီ3လုံးပေါင်း2လို့ထည့်ထားဒီမှာလည်းအဲ့လိုပဲကျွန်တော်တို့ခွ30ခွ4ခွနှစ်ခုပေါင်း4အဲ့4ရထိတ်နော်ဒီ4ကြောင့်4ရနဲ့ကဒီ3လုံးပေါင်း2လို့ဒါသူကနော်တည်ခဲ့တယ်ပေါ့နော်ဒီ line မှာဒါမူရင်းပေါ့နော်မူရင်းကနေတည်ခဲ့တယ်ပေါ့နော်ဒီမှာကသူကလှုပ်ထတာကနော်ဒီတွင်းတဲ့ဟာကြောင့်ကျွန်တော်မပြခဲ့တော့နော်ဒါဟွာပြုတ်နေမစွန်းတော့ကြာနေမစွန်းတော့ပေါ့ Facebook ကလည်းနော်ခါတိုင်းလိုကြာကြီးလိုက်လွှင့်လို့မရဘူးဗျခါတိုင်းကြာကြီးလိုက်လွှင့်လို့ရှိရင် site ကုန်ပြလို့တော့ရပါပေါ့နော်ဒါအားလုံးကျွန်တော်ရဲ့မိတ်ဆွေငယ်ချင်းများအားလုံးနော်တုံညာခါဆိုရင်ဖြောင်းကြလွန်အားကြီးရယ်နော်ဒီ3လုံးပေါင်း9နော်ဒီ3လုံးပေါင်း9ကဒီ9ပေါ့နော်နော်ဒီ3လုံးပေါင်း9ကိုထည့်ထားတာကဒီမှာကဒီ3လုံးပေါင်း10ကနော်ဒီ10ကိုထည့်ထားနော်ဒီ3လုံးပေါင်း10ကဒီ10ကိုထည့်ထားတယ်သူကဒီ3လုံးပေါင်း1ကိုလည်းဒီ1ကိုထည့်ထားနော်ဒီ3လုံးပေါင်း2လို့ထည့်ဖို့ပါဒီမှာကကျွန်တော်တို့က2ခဒီမှာရှေ့ပေါင်း2လို့ရိုက်ထားတာမဟုတ်ဘူးဗျ1လို့ရိုက်ထားတာဒီ line မှာနော်တခြားကြီးပါကျွန်တော်ရမိတ်ဆွေငယ်ချင်းများအားလုံး3ညခါကြော်တော့လေပြောင်ကြလွန်အားကြီးတယ်နော်ဒီမှာလဲဒီ3လုံးပေါင်း9ဒီ3လုံးပေါင်း10ဒီ3လုံးပေါင်းခါ3လုံးပေါင်း1ခါ3လုံးပေါင်း2လို့ဖြစ်ဖို့ကလည်းဒီမှာသူကရှေ့ပေါင်း9ကခါ3လုံး9တယ်ရှေ့ပေါင်း10ကခါ3လုံး10တယ်ရှေ့ပေါင်း1ကခါ3လုံး1တယ်ဒီမှာရှေ့ပေါင်း2မဖြစ်ဘူးရှေ့ပေါင်း1လို့ဖြစ်ထားတယ်ခါ3လုံး1လို့သွင်းပါလားအဲ့ကြတော့မကြိုက်တော့ကနာဒါကျွန်တော်ရဲ့မိတ်ဆွေငယ်ချင်းများအားလုံးသိစေခြင်းနဲ့ဆန္ဒပါနော်ကနန်းတကွက်ရှားတယ်ဆိုတာကနော်လွယ်ဘူးဗျကနန်းမှာလှုပ်ဝက်ချက်တွေအများကြီးရှိတယ်ခြေလောကမှာတ
ချို့ကြတော့လဲကျွန်တော်အော်ကွက်ထုတ်ပြလိုက်တယ်ခဏန်းဆိုင်ကတော့ကြတယ်ဒါပေမဲ့သူတို့တော့ထိုးတယ်မထွက်လာတော့စောက်ပြစ်လေးကနည်းနည်းလေးပြောလာတယ်နားလေတဲ့အကိုတွေကနော်ခြေလောက်ကမှနားလေတဲ့တွက်တက်တဲ့အကိုတွေနားလေတဲ့အကိုတွေဆိုလို့ရှိရင်ဘာမှမပြောဘူးအဲ့မတွက်တက်တဲ့လူတွေကဟုတ်မှတ်တယ်ပြီးတော့နော်အထင်ကြီးပြီးတော့ယူပြီးတော့ထွက်မလာခဲ့လို့ရှိရင်ပြောတယ်မဟုတ်ဘူးဗျအဲ့လိုကခြေလောက်ကမှမာယာတွေကများတယ်ဒီ site မှာတက်တယ်နော်ဒါဒီ site မှာတက်တယ်နော်ခြေလောက်ကမှမာယာတွေကများတယ်မြင်တာကိုနော်ကျွန်တော်တို့ကရှာရတာမြင်အောင်ရှာရတာခဏတစ်ကွက်ပေါ့ဒါလေးသိဖို့ပါနော်ဒါလေးသိဖို့ပါခြေလောက်ကမှနော်အပိုင်ဆိုတော့မရှိဘူးကြိုက်ရင်တော့ယူကျွန်တော်ပြောတာနော်ကြိုက်ရင်တော့ယူကျွန်တော်အော်တာကကျွန်တော်ကသူများလို့မဟုတ်ဘူးနော်ပက်လေထုတ်တဲ့လူမဟုတ်ဘူးဒါကျွန်တော်ကပုံမှန်လင်းပြောတာနော်ကျွန်တော်ကအချီကြီးပဲလိုချင်တယ်ဗျာမိရှင်းမမိရှင်းကျွန်တော်ပြောတာကျွန်တော်ဖြစ်စေချင်တာကကျွန်တော်လည်းအဲ့လိုမျိုးနဲ့ထိုးတာကျွန်တော်လည်းနော်သူများလို့ဟိုပက်လေတွေရွှေဆိုင်တွေကျွန်တော်လည်းထုတ်ထားတာမဟုတ်ဘူးနော်ကျွန်တော်မန်မာတွေဆိုအကုန်သိပါတယ်ကျွန်တော်ရဲ့နော်ကျွန်တော်နဲ့လက်တွဲဘူးကကျွန်တော်ဆိုလို့ရှိရင်ဒါဒီနှစ်နဲ့ဆိုရင်3နှစ်ရှိပြီပေါ့ကျွန်တော်မန်မာခေါ်တာအရင်ကတော့ကျွန်တော်မန်မာမခေါ်ဘူးဗျနော်ကျွန်တော်ဖုံးဝေကူညီနဲ့တင်တာကျွန်တော်တင်တာလည်းကြာလှပြီဗျာနော်အဲ့မှာဒီ3လုံးနှစ်လို့လုပ်ထားတယ်နော်ဒီ3လုံးနှစ်ရှာကြည့်နော်ကျွန်တော်ရဲ့မိတ်ဆွေငယ်ချင်းများအားလုံးကျွန်တော်စီမှာကနန်းဆိုင်နော်ဒီယူတဲ့လူတွေပေါ့နော်ကြိုက်မှယူကျွန်တော်ပြောတာရှင်းရှင်းလင်းလင်းလေးကြိုက်မှယူကနန်းဆိုင်ကနန်းဆိုင်ပို့ပြလိုက်တယ်စိုက်မကြဘူးစိုက်မကောင်းဘူးဆိုလို့ရှိရင်ကျွန်တော်ကြိုက်တယ်လို့ပြောလိုက်ကျွန်တော်ပို့လိုက်တဲ့အချိန်မကြိုက်ဘူးဟေ့လို့ပြောလိုက်ကျွန်တော်နောက်ထပ်ကျွန်တော်လိုက်ပေးလိုက်မယ်ထွက်ပြီးတော့မပြောနဲ့ကျွန်တော်ပြောတာရှင်းရှင်းလင်းလင်းလေးကျွန်တော်လည်းအတက်မသိဘူးကနန်းဆိုင်ပါအော့ဆိုင်တွေဒူအော့ဆိုင်တွေမကြိုက်ဘူးဆိုလို့ရှိရင်လှမ်းပြောလိုက်အကိုကြီးကျွန်တော်တော့မကြိုက်ဘူးဆိုကျွန်တော်နောက်ထပ်ကျွန်တော်လိုက်မှာကျွန်တော်ရှင်းရှင်းလင်းလင်းလေးကျွန်တော်ပြောတာเนาะကျွန်တော်လောက်တာလဲရှင်းရှင်းလင်းလေးကျွန်တော်เนาะကနန်းဆိုင်တွေကိုပြပေးတယ်ကျွန်တော်အော်တဲ့ခုပွဲဆိုလို့ရှိရင်ကျွန်တော်12ကြိမ်ကျွန်တော်ရှယ်ကိုအော်မှာကျွန်တော်ရှင်းရှင်းလင်းလင်းလေးဒီ3လုံးနှစ်เนาะဒီ3လုံး3ဒီ3လုံး4เนาะဒီမှာကကျွန်တော်တို့ကဒီ3လုံး5လို့ထည့်ချင်တာပေါ့ပေါင်းချက်လောက်ကတေးအောင်ပေါင်းခင်ဗျားတို့ဒီ3လုံး5လို့ထည့်ချင်တာပေါ့เนาะအဲ့5ကိုကျွန်တော်တို့ဒီနှလုံးပေါင်းခွန်ရှင်းကြမို့8ထိပ်ပေါ့เนาะ8ထိပ်တေချာကြည့်နော်ကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းများအားလုံးကျွန်တော်ယူတဲ့စနစ်ကိုတေချာကြည့်ပါကျွန်တော်ယူတဲ့စနစ်ကိုနှစ်ထိပ်3ညာထိပ်3ညာထိပ်နော်ဒီ3လုံးနှစ်ထားတယ်နော်နှစ်ထိပ်တစ်ထိပ်3ညာထိပ်နော်ဒီ3လုံး3ထားတယ်8ထိပ်နှစ်ထိပ်4ထိပ်ဒီ3လုံး4ထား4ထိပ်3ထိပ်8ထိပ်ဒီ3လုံး5ထားတယ်ဒီလိုစီညံထည့်မယ်ဆိုတော့เนาะကျွန်တော်တို့ဝေးကိုရှောက်ကြည့်မနေဘူးခုကျွန်တော်ရှာတဲ့ကလနာလည်းကြည့်လိုက်တရွက်တပိုင်းတော့မပြေဒီမှာကြည့်လိုက်တိုင်းကြည့်ကျွန်တော်ရှာတဲ့ကလနာเนาะဒီမှာတပိုင်းတော့မပြေကျွန်တော်နီးကက် site တွေလိုက်တယ်နီးကက် site တွေပဲလိုက်တာလိုက်ပြီးတော့ကျွန်တော်ဒဲထုတ်တယ်လွဲသားရင်လွဲသွားလိမ့်မယ်တဲ့လာရင်လည်းအချီကြီးဒဲထုတ်ထားတာရှင်းရှင်းလင်းလင်းလေးကျွန်တော်ရှာတာတွေကเนาะအားလုံးကျွန်တော်ရဲ့မိတ်ဆွေငယ်ချင်းများအားလုံးဒီလိုင်းမှာကเนาะဒီ3လုံးနှစ်အဲ့နှစ်ကိုเนาะတစ်ချိန်2ချိန်3ချိန်မှာဒီ3လုံးနှစ်အဲ့လိုမြင်အောင်ကြည့်နိုင်မှာစီနီယံထည့်တာလဲရိုးရိုးစီနီယံရိုးရိုးလေးကျွန်တော်ထည့်ထားတာမဟုတ်ဘူးဒီ3လုံး3เนาะကျွန်တော်တို့တစ်ချိန်2ချိန်3ချိန်မှာဒီ3လုံးက like 3ထားတာဒီ3လုံး4เนาะတစ်ချိန်2ချိန်3ချိန်မှာဒီ3လုံးက like 4ထားတာအဲ့လိုဒီလိုအထောက်အပြုတ်เนาะ तू မပေးနိုင်ကိုရှာဖို့ပါဆိုတာတော်တော်ခဲရင်တယ်ရှာကြည့်လိုက်ကျွန်တော်ပြောတာ
ဒီသုံးလုံးငါနော်တစ်ချိန်နှစ်ချိန်သုံးချိန်မှာဒီသုံးလုံးကလည်းလိုက်ငါထားတယ်ကဲကျွန်တော်ပြောတာဟုတ်တယ်နော်ဒီလိုရှာနိုင်မှုဆိုတာတော်တော်လေးခဲရင်ဟိုမှာ तू ကဥတီချက်ကနော်ကျွန်တော်ခုနကျွန်တော်ပြခဲ့တဲ့မူရင်းကိုလည်းသိချာကြည့်ဒါတွင်းထဲမှာဒါကျွန်တော်ထားခဲ့တာတွေအများကြီးရှိတယ်ခါတိုင်းလို့ဖေးဖို့တွေကခါတိုင်းတော့မဟုတ်ဘူးဗျနော်စိမ့်ပြီးလက်ပြီးနဲ့ပြလို့မရဘူးအမြန်ပြရတာကျွန်တော်တို့ကနော်ခါတိုင်းလိုမျိုးနော်ကရက်ချက်နဲ့အကုန်ပြလို့မရဘူးဖြစ်နေတာနော်လိုင်းကကြာရင်ကြာပါဒီကြားထဲနော်လိုင်းမကြာရင်လည်းအကောက်ကလုံးလုံးပြက်ချင်လည်းပြက်ထွက်သွားလို့အဲအကြောင်းမလို့ကျွန်တော်တို့ကနော်အမြန်ပြရတာကြိုက်မှယူကနန်းဆိုင်အကုန်သိချင်ကျွန်တော်စီလာခဲ့ကျွန်တော်အကုန်ပြပေးလိုက်မူးလဲသွားအောင်ကိုပြပေးလိုက်ကျွန်တော်ကအဲ့လောက်ထိအောင်အဲ့မှာဒီသုံးလုံးနှစ်ကိုဒီသုံးလုံးနှစ်ထားတယ်နော်ဒီသုံးလုံးသုံးကိုဒီသုံးလုံးသုံးထားတယ်ဒီသုံးလုံးလေးကိုဒီသုံးလုံးလေးထားတယ်ဒီသုံးလုံးငါးကိုဒီသုံးလုံးငါးထားတယ်အဲ့လိုငါးပြီးတော့ခုနကျွန်တော်ပြောခဲ့တဲ့တုံညာခါနော်တုံညာခါလို့ဗျောင်ထဲမှာလားကျွန်တော်တော့မကြိုက်ဘူးဒီသုံးလုံးကိုနော်ခါထောင်သုံးလုံးကိုခါထောင်သုံးလုံး30ခါထောင်သုံးလုံး17ခါထောင်သုံးလုံး12လို့သူထည့်ထားတယ်နော်ဒီခါထောင်တွေကလည်းဒီမှာသူကဒီကိုကြောင့်မလို့ခါကိုထားတယ်ဒီ30ကြောင့်မလို့ခါ30ထားတယ်ဒီ17ကြောင့်မလို့ခါ17ထားတယ်ဒီမှာကနှင်းမဖြစ်တာဘူးစီငံမပြေးထားဘူးဒီမှာတစ်ထည့်ထားတယ်ခါတစ်လည်းကျွန်တော်မထည့်ခြင်းဘူးအဲ့ဒီမှာသူ့မှာတူညီချက်လေးတစ်ခုရှိတယ်အဲ့တူညီချက်လေးကဘယ်ဟာလေးတော့ဆိုတော့တခြားကြည့်အကူတယ်ကျွန်တော်ယူပုံယူနည်းစနစ်နော်ခုဒီမှာထိတ်ဝင်ပုံထိတ်နည်းကိုလည်းကျွန်တော်ပြပဲသူကခါဝင်ပုံဝင်နည်းကလည်းသူကတခြားကြည့်ဒီသုံးလုံးနှစ်ကိုဒီသုံးလုံးနှစ်လို့ဝင်လိုက်တယ်ဒီသုံးလုံးနှစ်လို့ဝင်လိုက်တဲ့နော်ဒီတုံညာထိတ်ဒီတုံညာထိတ်နဲ့သူ့ရဲ့ရှေ့ကဒီက3ထိတ်နဲ့ဒီကတုံညာထိတ်နဲ့နှလုံးပေါင်း3အဲ့3ကိုဒီနှလုံးကလိုက်3ထားတယ်ဗျဒီချာကြည့်နော်အားလုံးကျွန်တော်ရမိတ်ဆွေတငယ်ချင်းများအားလုံးသူဝင်ထားတဲ့ဒီ3လုံးနှစ်ကိုဒီ3လုံးနှစ်အဲ့နှစ်လို့ဝင်ထားတဲ့ဒီတုံညာထိတ်နဲ့သူ့ရဲ့ရှေ့ကဒီ3ထိတ်နဲ့ဒီနှလုံးပေါင်း3ကိုဒီနှလုံးပေါင်း3လို့ကစားထားတယ်နော်ဒီချာကြည့်နော်သူဝင်ထားတဲ့နော်ဒီနှလုံး3ကိုခါနှလုံး3လို့ကစားထားတယ်ဒီမှာလည်းအဲ့လိုပဲကျွန်တော်တို့ဒီ3လုံး3အဲ့3ကိုဒီ3လုံး3လို့ဖြစ်လိုက်တယ်နော်ဒီ3လုံး3လို့ထည့်လိုက်တဲ့ဒီက3ညထိတ်နဲ့ဒီက6ထိတ်နဲ့နှလုံးပေါင်း6လိုက်တယ်အဲ့6ကိုပဲခါလုံးနှလုံး6လို့သူထည့်ထားတယ်ဒီကြကြည့်နော်သူဝင်ထားတဲ့ဒီ3လုံး3ကိုနော်ထိတ်စတောင်3လုံးပေါင်း3လို့သူထည့်လိုက်တယ်အဲ့3လို့ထည့်လိုက်တဲ့ဒီက3ညထိတ်နဲ့ဒီက6ထိတ်နဲ့နှလုံးပေါင်း6လို့ထည့်လိုက်တယ်အဲ့6ကိုပဲခါလုံးနှလုံး6လို့ထည့်ထားတယ်ဒီမှာနော်ဒီမှာလည်းအဲ့လိုပဲဒီ3လုံး3ခဏလေးနော်ခဏလေးဒီ3လုံး4အဲ့ဒီ3လုံး4ကိုဒီ3လုံး4လို့ထည့်ထားတယ်ဒီ3လုံး4လို့ထည့်လိုက်တဲ့ဒီ4ထိတ်နဲ့ဒီကကျွန်တော်တို့ခွန်ထိတ်နဲ့ဒီနှလုံးတစ်ထားတယ်အဲ့တစ်ကိုပဲခါလုံးနှလုံးတစ်လို့ထည့်ထားတယ်ခဏလေးနော်လက်ကထောက်ထားဆိုတော့တုံနေတာနော်အဲ့လိုဗျကျွန်တော်ကနော်ရှာနိုင်တယ်ကျွန်တော်စီလာခဲ့ကျွန်တော်အကုန်ပတ်သက်နော်မူးလဲဝအောင်တော့ပြလို့ရအဲ့ပေါ်မှာကျွန်တော်ဖြစ်တယ်လို့တင်ရတာအကုန်ပြေဆုံးလဲတင်လို့မရဘူးတင်လို့ရှိရင်အကောက်တွေကကြအကောက်တွေကပြက်အဲ့လိုတွေဖြစ်နေလို့ကျွန်တော်တို့ကနော်နားလည်အောင်ပဲတော်သိအောင်ဟာဆွဲပြရတယ်နော်ဒီ3လုံး4ကိုထိတ်ထောင်3လုံးပေါင်း4ပြီးတော့နော်ဒီ4ထိတ်နဲ့သူ့ရဲ့ရှေ့ကခွန်ထိတ်နဲ့ဒီနှလုံး1လို့ထည့်လိုက်တာခါနှလုံး1လို့ထည့်လိုက်တာဒီမှာလည်းအဲ့လိုပဲဒီ3လုံး5ထိတ်ထောင်3လုံး5လို့ထည့်လိုက်တဲ့ဒီ8အဲ့8ကိုကျွန်တော်တို့ကနော်ဒီ8ထိတ်လို့ဝင်လိုက်တာနဲ့သူ့ရဲ့ရှေ့က5ထိတ်နဲ့နော်ဒီနှလုံး3လို့ထည့်ထားတယ်အဲ့3ကိုခါလုံးနှလုံး3ရမယ်ဆိုတော့ကျွန်တော်တို့က4ခါလို့ထည့်မှာ3မယ်ဗျအဲ့လိုမျိုးရှာနိုင်မှဒီရှာကြည့်ကျွန်တော်ရှာတဲ့ကနန်းဆိုင်ကိုခင်ဗျားတို့ဒီကနော်ကျွန်တော်ယူထားတာနော်တစ်ချိန်မှနော်1000ပဲယူထားတာနော်ကျွန်တော်မှအချိန်ကြီးလည်းပေးရတယ်နော်လူအင်အားငွေအင်အားလည်းစိုက်ထားရတယ်ဘာလို့လဲ
မင်းလောက်တယ်ကွာဘာလို့လဲချမ်းသာခြင်းလို့လောက်တာဒါအရှင်းဆုံးပြောတာကျွန်တော်လည်းဘာမှမလုပ်နိုင်ကျွန်တော်လည်းကျမ်းမာရေးမကောင်းဘူးပက်လက်ရှာလို့မချမ်းသာနိုင်ဘူးဒဲရှာနိုင်မှချမ်းသာတာဒါပွင့်ပွင့်လင်းလင်းပြောလိုက်မယ်ဒါစီးပွားရေးဖြစ်လာမယ်ဗျလွယ်နဲ့လိုက်ရတာအဲ့လွယ်လေးနဲ့လိုက်ရတာကိုနော်သူများစီကငွေလိုချင်ကိုကရင်ရတာဘလောက်ပင်မနဲ့မှန်တော့ရှာကြည့်ချဲလောကမှာချဲဆရာတွေမှန်တယ်အကုန်သိတယ်ချဲကနန်းရှာတာမပင်မဘူးပင်မနဲ့ဆိုတာအကုန်သိတယ်သူများစီကနော်ပတ်စံ1000နော်တစ်နှစ်နေလို့နော်တစ်နှစ်မဝင်ထားလို့တသိအဲ့ဒါလေးကဘာမှမပြောပါတော့ကျတို့အေးအေးပြတ်တာတော့တော့မရှိဒါအရှင်းဆုံးပြောတာလေးကြီးပြောတာမဟုတ်ကျွန်တော်ကဒါချဲလောကချဲရှာတဲ့လူတိုင်းအကုန်သိတယ်နော်ချဲရှာတဲ့လူတိုင်းအကုန်သိတယ်အချဲကိုဘာမသိညာမသိတဲ့လူတွေကမပေါ့ဘူးဆိုလို့ရှိရင်သူတို့ဝင်တာတစ်ပတ်စာလေးနှစ်ပတ်စာလေးနော်ဝင်ပြီးတော့တောက်ပြက်ကပြောတာတယ်ကျွန်တော်မန်ပါတွေနော်အကုန်လုံးနှစ်ကုန်ထိဝင်ထားတာနော်သူတို့အဲ့လူတွေကဘာမှမပြောဘူးဘာလို့လဲသူတို့ကပေါက်ဖူးထားတဲ့လူတွေသိတာပေါ့ဗျဒါအရှင်းဆုံးပြောတာအဲ့ဒီမှာသူထည့်ထားပုံကနော်ခါကိုလည်းတူပဲဒီနှလုံး3ကိုနော်ခါလုံးနှလုံး3ထားတယ်ဒီနှလုံး6ကိုခါနှလုံး6ထားတယ်ဒီနှလုံး1ကိုခါနှလုံး1ထားတယ်ဒီနှလုံး3ကိုခါနှလုံး3ဝင်ဆိုလို့ရှိရင်8 4တွဲအဲ့8 4တွဲကိုသူကဒီမှာကကျွန်တော်တို့ဒီ9နောက်ပိတ်ရယ်ဒီ4နောက်ပိတ်ရယ်ဒီ4နောက်ပိတ်ရယ်ကိုသူကခွန်းလို့ထည့်ထားတယ်ဒီစားကြီးနော်ကျွန်တော်ရမိတ်ဆွေတငယ်ချင်းများအားလုံးဒါစီဒနာနဲ့ဒါနော်အားလုံးပေါက်စီခြင်းလို့ဒီလို line နေနော်ဒါမမ site ထဲဒါအကူတွေသိပါတယ်နော်ဒီလို site ကျသွားလို့ရှိရင်မမကနန်း site ထဲကိုဝင်နေဗျဒါနော်အနည်းဆုံးဒါနော်ဒူ all site မကြတော့မှရန်ထဲကိုဒါဝင်နေဒါအရှင်းဆုံးပြောတာနော်ဒီပွဲမှာကျွန်တော်ကနော်ဒီ12ကြိမ်မှာခဏတစ် site ကို share all ခြင်းလို့ကျွန်တော်ကဒါချပြတာနော်ဒါချပြတာဒီလောက်ဆိုရင်နားလဲလောက်မှာပေါ့နော်တရားကြည့်ပါဒီက4ထိပ်ရယ်4အပိတ်ရယ်ခွန်အပိတ်ရယ်6အပိတ်ရယ်သူကဒီ3လုံးအပိတ်3လုံးခွန်လို့မူတည်ထည့်ထားတယ်ဒီမှာလည်းအဲ့လိုပဲ1ပိတ်ရယ်1ပိတ်ရယ်5အပိတ်ရယ်ဒီ3လုံးနောက်ထိုင်3လုံးကိုခွန်လို့မူတည်ထည့်ထားတယ်ဒီမှာကကျွန်တော်တို့3အပိတ်ရယ်6အပိတ်ရယ်နော်ဒီနှလုံးပေါင်းက9နေပြီဒီမှာကျွန်တော်တို့ကခွန်းလို့ထည့်ချင်တာခွန်းလို့ထည့်မယ်ဆိုလို့ရှိရင်10အပိတ်ပေါ့နော်10အပိတ်ပေါ့နော်ဒီခွန်းကိုဘာလို့ထည့်ချင်တာတော့တစ်ချက်ရှင်းမယ်နော်ဒီခွန်းကိုဘာလို့ထည့်ချင်တာလဲဆိုတော့ခုနကကျွန်တော်ပြောခဲ့တယ်နော်သူ့မှာလှည့်သားမှုကရှိတယ်ဒီ3ညခါသူပြောင်ထည့်ထားတယ်ဒီ3ညခါပြောင်ထည့်ထားတယ်ဒီ3ညခါပြောင်ထည့်ထားတယ်ဒီ3ညခါပြောင်ထည့်ထားတယ်လို့နော်ပြောင်မထည့်နိုင်ဘူးဆိုတာကျွန်တော်ပြောတယ်လှည့်ကွက်ဆိုတာဒါတွေပဲဒီ3ညခါကိုခွန်ဒီ3ညရဲ့နှစ်ခက်နောက်ထိုင်3လုံးပေါင်းခွန်နော်ဒီ3ညကိုနောက်ထိုင်3လုံးပေါင်းခွန်လို့သူထည့်ထားတယ်နော်ဒီ3ညခါကိုလည်းနောက်ထိုင်3လုံးပေါင်းခွန်လို့ထည့်ထားတယ်ဒီမှာက तू က3ညခါဖြစ်မထားဘူး तू ဝင်ထားတာ4ခါဖြစ်တာ4ရဲ့နှစ်ခက်ဒီ3လုံးနှစ်လို့ထည့်မှာလားနှစ်လို့ထည့်မှာလားဒီ4ထိုင်ရဲ့နှစ်ခက်နော်4ထိုင်ရဲ့နက်ခတ်ပေါ့နော်ဒီ3လုံးနှစ်မယ်ဆိုရင်3အပိတ်ရမှာအဲ့ကြတော့ကျွန်တော်တို့က843ဆိုတဲ့နော်843ဆိုတဲ့ဒဲကိုလဲဒါနည်းနည်းရန်ပေါ့ဗျာနော် तू ကနက်ခတ်တွေလဲထည့်သွားနိုင်တယ်ဒီခွန်လောက်ထတာက तू ကဒီမူရင်းပေါ့နော်ဒီ तू လာထားတဲ့ဒီမူရင်းဒီခွန်းတစ်ခုပေါင်း4ခွန်းတစ်ခုပေါင်း4ဒီခွန်းတစ်ခုပေါင်း4ကို4ထိပ်လို့တည်ပြီးတော့သူ့အောင်မှာ4ရဲ့ပါဝါ2လို့လောက်ထားတယ်အဲ့နှစ်ကနော်ဒီ3လုံး2က2ရဲ့ပါဝါခွန်နဲ့ပြန်ထောက်ချင်တာဗျဒါနော်ဒီနှစ်ပေါ့ဦးတည်ထားတဲ့ဒီနှစ်မူရင်းကိုပေါ့ဒီအတွင်းထဲဟာတွေကတော့ကျွန်တော်မဆိုင်လို့ဒါမပြခဲ့တာပေါ့နော်မဆိုင်လို့မပြခဲ့တာကြာကြီးဒီအတွင်းထဲဟာပြလိုက်လဲကြာသွားမှာကြာသွားလို့ရှိရင်ကျွန်တော်လည်းမထိုင်နိုင်ဘူးအဲ့လောက်ထိအောင်ကျွန်တော်စီလာခဲ့လို့ရှိရင်ကျွန်တော်ကဝမ်းမောက်ပြပြင်မယ်အဲကျွန်တော်ကအဲ့လိုမျိုးလူရရှာလာတော့ကျွန်တော်ကလင်နာမိုးထောင်ပြီးရှာကြပလက်လှန်ပြီးရှာနေနေနော်ဒီနှစ်ကြောင်မလို့နှစ်ရပါပါနော်ဒီ3လုံးခွန်းလို့သူကထည့်ထားတယ်ဒီမှာလည်းအဲ့လိုပဲနော်ဒီခွန်းတစ်ခုပေါင်း4ထိပ်
လေးရနက်ကနှစ်ထည့်ထားတယ်နော်အဲ့နှစ်ရပါပါသူကဒီနောက်ထိုင်သုံးလုံးပေါင်းခွန်လို့ထည့်ထားတယ်ဒီခွန်းခုပေါင်းလေးထိတ်လေးရနက်ကဒီသုံးလုံးနှစ်အဲ့နှစ်ရပါပါနောက်ထိုင်သုံးလုံးပေါင်းခွန်လို့ထည့်ထားတယ်ခွန်းခုပေါင်းလေးထိတ်လေးဒီသုံးလုံးနှစ်အဲ့နှစ်ကနှစ်ရပါပါခွန်လို့ထည့်848ဆိုတဲ့တဲ့ပါဒီ848မှာသူ့မှာအကြောင်းပြချက်ရှိတယ်နော်မဖြစ်သွားဘူးလို့ဒါမပြောနိုင်ဘူးဒါအားလုံးကျွန်တော်ရမိတ်ဆွေတငယ်ချင်းများဘာလို့မဖြစ်နိုင်တော့သူလှုပ်ထားတာကအခွဒီအခွကနော်ကျွန်တော်တို့ရှာကြည့်ကျွန်တော်ရမိတ်ဆွေတငယ်ချင်းများအားလုံးဒီမှာကအခွနော်ရှီပေါင်း3နောက်ပေါင်း3နဲ့နော်အခွထည့်ထားတယ်ဒီမှာလည်းတစ်ချိန်နှစ်ချိန်3ချိန်မှာရှီပေါင်း9နောက်ပေါင်း9နဲ့အခွလို့ထည့်ထားဒီ line ကဒီ line တက်ဒါကျွန်တော်မနှက်မှန်ကျမှပြပေးမှာပေါ့နော်ဒီမှာလည်းအဲ့လိုပဲကျွန်တော်တို့တစ်ချိန်နှစ်ချိန်3ချိန်မှာရှီပေါင်း9နောက်ပေါင်း9သူအခွနဲ့လာထားတယ်ဒီမှာလည်းအဲ့လိုပဲကျွန်တော်တစ်ချိန်နှစ်ချိန်3ချိန်မှာရှီပေါင်း2နောက်ပေါင်း2နဲ့အခွလို့848တဲ့ပါကျွန်တော်ရမိတ်ဆွေတငယ်ချင်းများအားလုံး848တဲ့ပါ843လို့နည်းနည်းလေးရန်ထိုးပါအားလုံးကျွန်တော်ရမိတ်ဆွေတငယ်ချင်းများအားလုံးပဲเนาะကံကောင်းကြပါသည်ဗျเนาะဒါကတော့တစ်ချိန်ဆိုင်ပေါ့เนาะခု12ချိန်သာကျွန်တော်ပက်ဆက်ကိုအော်မာလို့ကျွန်တော်အနည်းဆုံးတော့ကျွန်တော်8000သိန်းလောက်တော့ပေါက်ပါလိမ့်မယ်တကွက်ထဲတဲ့ပဲเนาะကျွန်တော်အော်မဟာလဲကျွန်တော်အော်တဲ့ကြီးကိုလည်းပြောပြီးပါပြီเนาะကျွန်တော်ခု12ချိန်တစ်ချိန်စာကိုလည်း1000เนาะရှာဖွေမှုဒီလိုရှာဖွေမှုเนาะကနန်းဆိုင်ကတော့ကျွန်တော်အကုန်လုံးတော့ပြလို့မရဘူးလိုင်းချီနေကြောင်းကိုလို့เนาะဒါကြိုက်မှလည်းလက်တွဲပါနှစ်ကုန်ထီဆိုလို့ရှိရင်9000เนาะရွှေစေသား3998ကို809လေးဒီဖုန်းနံပါတ်မှာ Viber ရှိတယ်เนาะ Viber အကောင့်ရှိတယ်เนาะရှာဖွေမှုကြိုက်နှစ်သက်လို့ရှိရင်တော့ Viber အကောင့်ထဲဝင်ခဲ့လိုက်ပါအဲ့မဟုတ်ဘဲနဲ့တော့ဝင်မလာနဲ့ကွန်နာနဲ့ကျွန်တော်လည်းနားကြီးတယ်လှုပ်လဲရှုပ်တယ်ဒါပွင့်ပွင့်လင်းလင်းပြောတာနားလည်းကြီးတယ်လှုပ်လဲရှုပ်တယ်မဟုတ်ဘဲနဲ့ကွန်နဲ့လာလုံတယ်နော်ရှာဖွေမှုကိုကြိုက်နှစ်သက်မှာယူခြင်းနဲ့ဆိုမှဝင်ခဲ့လိုက် Viber တဲ့ကိုဒါကြောင့်မို့လို့လဲကျွန်တော် Viber အကောင့်နော်မန်ပါဆိုလို့ရှိရင်တိတန့်ထားကျွန်တော်ရှုပ်ကုန်မသွန်းမဟုတ်တဲ့လူတွေဟုတ်တဲ့လူတွေအကုန်ဝင်လာလို့နော်ဒီ Facebook အကောင့်မန်ပါအကောင့်လည်းပြကုန်မပြရဘူးပြလိုက်ဝင်လာအဲ့လိုဖြစ်ဒါမာနာကြီးရမဟုတ်ကျွန်တော်လည်းအများနဲ့လှုပ်ရတယ်အများနဲ့လှုပ်ရတော့ကျွန်တော်လည်းတော့ဘယ်လိုခေါ်မလဲမာနာကြီးတဲ့ပုံစံမျိုးဖြစ်သွားတယ်နော်တောင်းမှန်တယ်ကျွန်တော်လည်းဒီလှုပ်ပြီးလှုပ်ရတာဒီလှုပ်ရတယ်ဆိုတာ line မော်လည်းရလို့မဟုတ်ဘူး line မော်ရတာကျွန်တော်ထိုးချင်းနဲ့ကျွန်တော်ကုန်တာပဲအမှန်ဆိုလို့ရှိရင်ကျွန်တော်လည်းကျမ်းမာရေးမကောင်းဘူးဒါပွင့်ပွင့်လင်းလင်းကျွန်တော်ကပြောနေတာပွင့်ပွင့်လင်းလင်းကျမ်းမာရေးမကောင်းဘူးခါအာယုံကြောက်ခိုင်းမိတာလမ်းတော့မရှောင်နိုင်ဘူးကျွန်တော်ပြောတာဘေးဖုံးမေဆိုလည်းသွားတာမဝင်နိုင်ဘူးဒါကျွန်တော်ကပွင့်ပွင့်လင်းလင်းနေဒါလူရင်းနေဆိုလို့ရှိရင်နော်အကုန်သိတယ်ကျွန်တော်အကြောင်းလူရင်းနေဆိုအကုန်သိတယ်နော်အားလုံးပဲနော်ကံကောင်းကြပါသေးဗျနော်848တဲ့ပါနော်ဒီကလာထားတဲ့အခွနဲ့ဆိုတော့ကျွန်တော်တို့848ကိုတဲ့ပါနော်သူကတော့မူဒီနောက်ထိုင်3လုံးပေါင်းခွန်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 လို့မူဒီနဲ့ထည့်ထားတာပါနော်ဒီမူဒီတွေကလည်းနှစ်နဲ့သူကဒီလိုထောက်ထားလို့ပေါ့နော်အားလုံးကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းများအားလုံးနော်ကံကောင်းကြပါသေးဗျ